ငါကတော့ Steppenwolf ပဲငါဟာ Darkseid ရဲ့အစွမ်းထက်ဆုံးစစ်သည်တွေကတယောက်ပေါ့ကဘာပေါင်းများစွာအတွက်တော့ငါဟာကြောက်မက်ဖွယ်ရာအိမ်မက်ဆိုးကြီးတစ်ခုဖြစ်ခဲ့ဘူးတယ်ဒါပေမဲ့ငါရဲ့ရည်မှန်းချက်တွေကြီးထွားလာတဲ့အခါမှာတော့ Darkseid ကိုပုံကံမှုစူးစမ်းခဲ့မိတယ်နောက်ဆုံးမှာတော့သူ့ရဲ့အပြစ်ပေးခြင်းကိုခံခဲ့ရပြီးအဝေးကိုနှိမ့်ထုတ်ခြင်းခံလိုက်ရတာပါပဲငါရဲ့အပြစ်တွေကိုပြန်လည်ဖြေရှင်းဖို့အတွက်ကဘာပေါင်း15000ကျော်ကိုတိမ့်ပိုက်ခဲ့ပြီးစစ်ပွဲတွေကရတဲ့အောင်မြင်မှုတွေနဲ့ငါရဲ့အတိတ်ကအမှားတွေကိုပြန်လည်ပြုပြင်ဖို့စူးစမ်းခဲ့ပါတယ်အဲ့ဒီနောက်မှာတော့ကဘာမြေပေါ်မှာပုံကွယ်နေတဲ့ Antelope Question ကိုရှာဖွေတွေ့ရှိခဲ့ပါတယ်ငါ့ကိုပြန်ပြီးအယုံအကြည်ရှိလာအောင် Darkseid ရဲ့ကိုယ်စားလှယ်စီကိုချက်ချင်းပြန်သွားပြီးအစီရင်ခံဖို့ဆုံးဖြတ်လိုက်ပါတယ် Darkseid ကိုပြန်တွေ့လိုက်ရတဲ့အခါမှာကျွန်တော်နှလုံးသားထဲမှာလေးစားမှုတွေနဲ့ပြည့်နှက်သွားခဲ့ရတယ် Darkseid ကကျွန်တော်ကိုမိခင်တစ်တာတတိယမြောက်ကိုရှာခိုင်းလိုက်တယ်ကျွန်တော်ကဘာမြေပေါ်ကို BoomTube ကနေတဆင့်ပထမဆုံးအကြိမ်ရောက်ရှိလာခဲ့တယ်ကျွန်တော်အမေဇုံဖျားเจ้าကိုဓာတ်ရိုက်တိုက်ခိုက်လိုက်ပြီးအမေဇုံစစ်တီတော်ထောင်ပေါင်းများစွာကိုရင်ဆိုင်ခဲ့ရတယ်ကျွန်တော်ရဲ့စစ်ပစိန်ကိုဝေယမ်းလိုက်ပြီးသူတို့အားလုံးကိုအပိုင်းပိုင်းဖြစ်သွားအောင်တိုက်ခိုက်လိုက်တယ်ဖျားเจ้าကကျွန်တော်ရဲ့တိုက်ခိုက်မှုကြောင့်ချက်ချင်းဆိုသလိုပျက်စီးသွားခဲ့ရတယ်ဘရင်မကြီးကမိခင်တစ်တာကိုဖျားเจ้าထဲကနေအမြန်ထုတ်သွားဖို့အမိန့်ပေးခဲ့တယ်ကျွန်တော်အစွမ်းကုန်လိုက်လံဖမ်းဆီးခဲ့ပြီးနောက်ဆုံးမှာတော့မိခင်တစ်တာကိုတိမ့်ပိုက်လိုက်နိုင်ခဲ့တယ်ပြီးတော့ BoomTube ကနေတဆင့်အမြန်ထွက်ခွာသွားခဲ့တယ်နောက်ပိုင်းမှာတော့ဒုတိယမြောက်မိခင်တစ်တာကိုစတင်ရှာဖွေခဲ့တယ်အဲ့ဒါက Atlantis မှာရှိနေတယ်ဆိုတာကိုသိလိုက်ရတယ်ကျွန်တော်မိခင်တစ်တာတင်စီထားတဲ့ရေအောက်နေရာကိုစိတ်ဝင်သွားခဲ့တယ်ဘရင်မမရာနဲ့လည်းတိုက်ခိုက်ခဲ့ရပါတယ်အစပိုင်းမှာတော့အမှောက်ဖုံးနေတဲ့အမျိုးသမီးတစ်ယောက်လိုပဲရေထဲမှာရုန်းကန်ရတာမလွယ်ကူခဲ့ပေမဲ့သူတို့ကတော့ကျွန်တော်ကိုမရှင်နိုင်ခဲ့ပါဘူးဒုတိယမြောက် Mother Box ကိုကျွန်တော်အခြေစိုက်စခန်းစီအောင်မြင်မြင်နဲ့ပြန်ယူလာနိုင်ခဲ့တယ်နောက်ဆုံး Mother Box ကတော့လူသားတွေလက်ထဲမှာရှိနေတာပါအစတုန်းကတော့ကျွန်တော်ဘယ်မှာလဲဆိုတာမသိခဲ့ပါဘူးတကယ်တော့ Cyborg ကသူ့အမေရဲ့တင်းချိုင်းထဲမှာမြုပ်နှံထားခဲ့တာဖြစ်နေတာပါနောက်ပိုင်းမှာတော့ကျွန်တော် Mother Box နှစ်ခုကိုသိမ်းယူထားပြီးသားဆိုတာသူတို့သဘောပေါက်သွားကြတယ်ပြီးတော့ Superman တယောက်ပဲကျွန်တော်ကိုခုခံနိုင်မယ်ဆိုတာကိုလည်းသိသွားကြတယ်ဒါကြောင့်သူတို့တွေက Superman ကိုအသက်ပြန်သွင်းဖို့ Mother Box ကိုသုံးဖို့ဆုံးဖြတ်လိုက်ကြတယ် Superman ရဲ့ရုပ်အလောင်းကို Kryptonian သင်္ဘောစီသူတို့တည်သွားကြတယ် Cyborg က Mother Box ရဲ့စွမ်းရည်တွေကိုစစ်ဆေးကြည့်လိုက်တဲ့အခါစွမ်းရည်အလုံးလောက်ရှိရင် Superman ကိုအသက်ပြန်ရှင်အောင်လုပ်ပေးနိုင်မယ်ဆိုတာသူသိသွားတာပါပဲနောက်ဆုံးမှာတော့ Flash ပေါ့ The Flash ကအရှိန်ပြင်းပြင်းနဲ့ပြေးပြီးပိုအားမြင့်စွမ်းရည်တွေကို Mother Box ထဲကိုပို့လွှတ်လိုက်ပါတယ်အဲ့ဒီနောက်မှာတော့ Mother Box ကအသက်ဝင်လာပြီး Kryptonian နည်းပညာတွေနဲ့ပေါင်းစပ်သွားတာကြောင့်စွမ်းရည်လိုင်းကြီးတစ်ခုရုတ်တရက်ထွက်ပေါ်လာခဲ့ပါတယ် Superman ရဲ့ခန္ဓာကိုယ်ဟာပြန်လည်တည်ဆောက်ခြင်းကိုခံလိုက်ရပြီးသူ့ဆယ်တွေကလည်းအသက်ပြန်ဝင်လာခဲ့ပါပြီနောက်ဆုံးမှာတော့ကျွန်တော်က Box 3လုံးစလုံးကိုတင်စီလိုက်နိုင်ခဲ့တယ်စွန့်ပစ်ထားတဲ့ Nuclear တပ်အားပေးစက်ရုံမှာပေါင်းစပ်တဲ့ကိုအပိသက်ဖို့ဆုံးဖြတ်လိုက်ပါတယ် Justice League အဖွဲ့ကမကြခင်ရောက်လာကြပြီးကျွန်တော်ချထားတဲ့ကာကွယ်ရေးစနစ်တွေကိုဖောက်ထွင်းဖို့သူတို့အားလုံးဝိုင်းဝန်းကြိုးပမ်းခဲ့ကြတယ်သူတို့က Mother Box တွေကိုတင်ထားတဲ့နေရာကိုရောက်လာကြပါတယ်Cyborg ကတော့ Mother Box တွေကိုခွဲထုတ်ဖို့အမြန်ဆုံးကြိုးစားနေခဲ့တယ်ကျွန်တော်လည်း Justice League အဖွဲ့နဲ့ပြင်းပြင်းထန်ထန်တိုက်ခိုက်ခဲ့ပေမဲ့သူတို့ကကျွန်တော်ရဲ့ပြိုင်ဘက်မဖြစ်ခဲ့ပါဘူးတိုက်ပွဲအနည်းငယ်ကြာမှာတော့သူတို့အားလုံးအရေးနှိမ့်သွားခဲ့ပါပြီကျွန်တော်တိုက်ခိုက်ဖို့ပြင်နေတော့မှပဲ Cyborg နဲ့ Superman ကကောင်းကင်ကနေဆင်းသက်လာခဲ့ပါတယ်သူကကျွန်တော်ရဲ့ရန်သူတိုက်ခိုက်ရေးပစိန်ကိုသူ့ကိုခုံးနဲ့ကာကွယ်လိုက်ပါတယ်ကျွန်တော်တုံ့လောက်သွားတာပေါ့ကျွန်တော်သတိပြန်ဝင်လာချိန်မှာတော့ Superman ကကျွန်တော်ရဲ့ပစိန်ကိုအပိုင်းပိုင်းဖြစ်အောင်ဖျက်ဆီးပစ်လိုက်ပါပြီသူကကျွန်တော်ထက်အများကြီးပိုအားကောင်းနေခဲ့တာပါ Superman တယောက်ဒီလောက်တောင်အစွမ်းထက်လိမ့်မယ်လို့မထင်ထားခဲ့မိပါဘူးတိုက်ပွဲကတခဏလေးတွင်းမှာပဲပုံစံပြောင်းသွားခဲ့တာပါနောက်ဆုံးမှာတော့ Wonder Woman ရဲ့လက်ချက်နဲ့ကျွန်တော်ခေါင်းပြတ်ထွက်သွားခဲ့ရပါတယ်တိုက်ပွဲအပြီးမှာတော့ Superman နဲ့ Cyborg တို့ပူးပေါင်းပြီး Mother Box တွေကိုခွဲထုတ်လိုက်ကြပါတယ်ကျွန်တော်ရဲ့ mission ကတော့ပျက်စီးသွားခဲ့ပြီးဒါပေမဲ့ Darkseid ကမကြခင်မှာကဘာမြေကိုရောက်လာလိမ့်မယ်လို့ကျွန်တော်ယုံကြည်နေပါတယ်